လိုင်းတိုင်းမင်းနယ်ရှိနော်ထာစမှုဆောင်မဝါမှာလူရည်တထောင်လောက်ကနေစရာနေရာမရှိတဲ့အတွက်ဝါဝင်းကုမ္ပဏီပိုင်စမှုဆောင်မြေနေရာပေါ်မှာနေထိုင်ခွင့်ပြုဖို့ဒီဇင်ဘာလ16ရက်ကတောင်းဆိုမှုပြုလုပ်ခဲ့ပါတယ်။ ဒီလိုတောင်းဆိုကြသူတွေဟာတကုံအေရအဝေးပြေးဝင်နေရှိဝါဝင်းကုမ္ပဏီပိုင်မြေနေရာတွေပေါ်မှာစာဝတ်နေရေးမပြေလည်တာတွေနဲ့အိမ်ငှားကစရိတ်မတက်နိုင်တာကြောင့်ကျူးကျော်ဝင်ရောက်နေထိုင်သူတွေဖြစ်ပါတယ်။ဒီလိုတဲအိမ်ဆောင်နေထိုင်ကြရမှာဒီဇင်ဘာလ15ရက်နေ့ညပိုင်းကလူတစုကလာရောက်ပြီးအိမ်တော်တော်များများကိုဖျက်ဆီးမှုပြုလုပ်သွားခဲ့တယ်လို့နေထိုင်ခွင့်အတွက်တောင်းဆိုနေသူတို့ကပြောပါတယ
ယ်။ဒါကြောင့်နေအိမ်တွေဖျက်ဆီးခံရသူတွေကစိုးဝေးပြီးဝဝဝင်းမြေကွက်လက်တွေပေါ်မှာနေထိုင်ခွင့်ရရှိအောင်တောင်းဆိုနေကြပြီးဒီလိုတောင်းဆိုနေကြသူတွေမှာငယ်သေးသားတွေကလာရောက်ပြီးကြုံရလို့ကိုလောက်ကင်နေကြသူတွေဖြစ်ကကြောတခဲစာနေရာရဖို့မြေကွက်လက်တွေပေါ်မှာနေထိုင်ခွင့်ပေးရတဲ့အတွက်တောင်းဆိုနေကြတာဖြစ်တယ်လို့သိရပါတယ်။ဝါဝဲကုမ္ပဏီပိုင်းစက်မှုဇုံမြေကွက်လွတ်တွေပေါ်မှာနေထိုင်ခွင့်ပြုဖို့တောင်းဆိုနေသူတွေကိုရဲတပ်ဖွဲ့ဝင်တွေကလူစုခွဲဖို့လာရောက်ပြောဆိုခဲ့ကြတဲ့အတွက်လူဦးရေ1000လောက်မှာစုဝေးတောင်းဆိုနေမှုတွေကိုရပ်တန့်လိုက်တယ်လို့သိရပါဗျာ။